ကိုယ်တိုင်ရေးသားတဲ့တိတ်လေးတစ်ပုဒ်ကိုနားဆင်ခါးခါးကြည့်ကြအောင်မှာဒီတိတ်ချင်းလေးကိုမောင်းနေလေအောင်ရှားစင်နေမှာမမြဆိုင်တဲ့ကိုဖုံးကျွယ်တို့အကြောင်းအဲ့တော့မမြဆိုင်ဟာဆိုပါတယ်တိတ်ကိုကိုဖုံးကျွယ်လူညာကြီးဆိုတဲ့အကြောင်းရအောင်တော်တော်လေးတွန်ကျဲသွားကိုဖုံးကျွယ်ဘက်ကနေပြီးတော့ခန်းစားကြည့်နေပါလေ ဒီဇာလမှာဘသူညားတာလဲလို့ဆက်စစ်ကြည့်လိုက်တော့တိုင်တန်းမှာလူယောင်ဖန်ဆင်းပြီးတော့မမျက်စိလူဘဝကိုဖန်တီလာတယ်ကိုဖုံးကျွယ်နှလုံးသားကိုယူပြီးတော့တားတယောက်ဘက်ကွာသွားပြီးတော့တားနဲ့လင်းကိုပြစ်ပြေးတယ်သူတယောက်ဟာဒီဇာလမှာဘသူညားတယ်လဲဆိုရင်တော့တကယ်ညားတာမမျက်စိမှာလို့မော်နိုင်လင်းအောင်ဆွဆွဲပါဒါကြောင့်ဒီဒီလေးအားရေးသားပြီးတော့ဖြောပြတင်ဆက်မှာဖြစ်ပါတယ်တေကွေးပြန်လဲမှတ်တမ်းတင
तुझा भी भूल जाओ मां।
I'm busy.